အားလုံးပဲမင်္ဂလာပါ။ဒီနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ Aircon တစ်လုံးရဲ့ name plate မှာဖော်ပြထားတဲ့အချက်လက်တွေကဘာကိုဆိုလွှာလဲဆိုတာကိုကျွန်တော်တို့မျှဝေပေးသွားမှာဖြစ်ပါတယ်။ Aircon တစ်လုံးရဲ့ name plate ကိုခုမှကျွန်တော်ဒီမှာနမူနာပြထားပါတယ်။ Aircon တစ်လုံးကိုကြည့်မယ်ဆိုလို့ရှိရင် Indo မှာပဲဖြစ်ဖြစ် Auto မှာဖြစ်ဖြစ်ဒီလို name plate ကလေးတွေပါတတ်ပါတယ်။ရည်သွေးကောင်းတဲ့ Aircon တွေမှာဆိုလို့ရှိရင်ဒီ Aircon နဲ့ပတ်သက်တဲ့အချက်လက်တွေကိုအသေးစိတ်အကုန်လုံးကျွန်တော်တို့ဖော်ပြထားတာရှိပါတယ်။ဒီ aircon ဟာလျှက်စစ်ဘယ်နှဖိုးနဲ့မောင်းလဲ frequency ဘယ်လောက်နဲ့အလုပ်လုပ်တယ်ဒီ aircon တစ်လုံးရဲ့အပူထုတ်နိုင်တဲ့စွမ်းအားဘယ်လောက်ရှိတယ်ဒီ aircon ဟာအပြင်မှာထားလို့ရှင်မိုးရေခံမကန်စသဖြင့်ပေါ့နော်သူ့မှာတတ်မှတ်ထားတဲ့အချက်လက်တွေအကုန်လုံးကျွန်တော်တို့ပါပါတယ်အဲ့တော့လက်ရှိကျွန်တော်တို့ဒီမှာ aircon နှလုံးရှိတယ်ချမ်းဟုံစံညိုဒီ aircon နှလုံးရဲ့ name plate လေးကိုကျွန်တော်တို့စာပြီးလေ့လာကြည့်မယ်ဟုတ်ပြီနော်ဒီ aircon ဟာတဲ့ဒါ split type air conditioner ပေါ့နော် model ကတော့ CSC12N D0118 ပေါ့เนาะအဲ့တော့သူ့မှာပေးရတဲ့ power ကတော့ single phase AC ပါတဲ့ဟုတ်เนาะ single phase AC ဆိုတဲ့သဘောကအိမ်သုံး air con တွေမှာကျွန်တော်တို့က single phase လို့ခေါ်တဲ့ချွတ်တင်ငေတာနဲ့လို့ရေးတတ်တယ် phi နဲ့အဲ3 phase လို့ခေါ်တဲ့တင်ငေတာနဲ့လို့ရေးတတ်တဲ့ဟာရှိပါတယ် single phase ကတော့ကျွန်တော်တို့သူ့ပေးရတဲ့ဘောက200ဗမာပြည်မှာဆိုတော့230ပေါ့เนาะဒါ single phase က220 230ဖြစ်နိုင်ပါတယ်เนาะ3 phase ကတော့ကျွန်တော်တို့ဒီမှာ380ကနေပြီးတော့455ဗိုလ်ထိ440ဗိုလ်ထိကျွန်တော်ရှိတတ်ပါတယ်ဟုတ်ပြီနော်ပုံမှန်အဖြစ်ဈေးကွက်ထဲမှာတော့380ကနေ455ဗိုလ်ထိရှိပါတယ်ဒါဒီ aircon မှာ300လျှက်စက်က single phase ဖြစ်ပါတယ်တဲ့ဘာဖြစ်လို့ဆိုတော့တချို့ကြတော့ single phase လား3 phase လားမသိဘဲနဲ့ဇဝေဇဝါဖြစ်နေရမျိုးရှိတော့ပါ insolar တွေအနေနဲ့ဟုတ်ပြီနော်အဲ့တော့ဒီမှာ rated voltage ဆိုလိုချင်တာကတော့ဒီပေးသွင်းရတဲ့ single phase ဟာ220ဗိုလ်လို့ပြောချင်တာမှာ rated voltage သူ့မှာပေးရတဲ့အမြင့်ဆုံးဗိုလ်အနေနဲ့220ဗိုလ်220ဗိုလ်ကျော်လို့ရှိရင်တော့ဒီ aircon ရဲ့အလုပ်လုပ်တာကသူတက်မှတ်ထားတဲ့အချက်လက်တွေနဲ့မညီတော့ဘူးဆိုလိုချင်တာပေါ့နော် radio frequency ကလည်း50ပေါ့ဒီ aircon ကိုကျွန်တော်ဆန်းသက်ထားတဲ့frequency ကလည်း50ပါပဲဘိုးကလည်း220နဲ့ပဲကျွန်တော်တို့လုလုနိုင်ဖို့အတွက်ဒီ aircon ကိုထုတ်လုပ်ထားတာပါဟုတ်ပြီနော်အဲ့တော့ဒီမှာ cooling capacity နံပါတ်1က cooling capacity cooling capacity ဆိုတာဘာလို့ဆိုလိုရလဲနော် cooling capacity ဆိုတာ aircon တစ်လုံးကအခန်းတစ်ခန်းထဲရနေကျွန်တော်တို့ထုတ်ပေးနိုင်တဲ့အချိန်တိုင်းတာတစ်ခုတော့မှထုတ်ပေးနိုင်တဲ့အပူပမာဏကိုဆိုလိုတာပါအဲ့တော့ဒီမှာတော့ကျွန်တော်တို့ aircon နေအများစုကတော့တနာရီအတွင်းထုတ်ပေးနိုင်တဲ့အပူပမာဏနဲ့ပဲကျွန်တော်တို့ဖော်ပြလေ့ရှိပါတယ်အဲ့တော့ဒီမှာ BTU per hour အဲ့တော့ aircon အခန်းတစ်ခန်းထဲကနေတနာရီအတွင်းထုတ်ပေးနိုင်တဲ့အပူပမာဏကို BTU per hour နဲ့ပြသလိုတချို့ကြလဲကျွန်တော်တို့ကကီလိုဝတ်နဲ့ပြတာလည်းရှိပါတယ်တချို့ကြလဲကီလိုကယ်လိုရီ per hour နဲ့ပြတာလည်းရှိပါတယ်အဲ့တော့ဒီ unit သုံးခုတွေကတစ်ခုခုနဲ့ကျွန်တော်တို့တွေ့ရပါလိမ့်မယ်ကျွန်တော်တို့နိုင်ငံမှာတော့အများစုကတော့ BTU နဲ့ kilowatt နဲ့ပဲပြလေပြတာရှိပါတယ်။12000 BTU ဒီမှာဖော်ပြထားပါတယ်။12000 BTU ဆိုတဲ့အဓိပ္ပာယ်ကအခန်းတစ်ခန်းနဲ့ကနေတနာရီအတွင်းအဲ့ aircon ကထုတ်ပေးနိုင်တဲ့အပူပမာဏကိုဆိုလိုတာဖြစ်ပါတယ်။12000 BTU ထုတ်ပေးနိုင်တဲ့ kilowatt နဲ့ဆိုလို့ရှိရင် 3.5 ပေါ့နော် kilowatt ရှိပါတယ်။ဟုတ်နော်ဒါလျှက်စစ်ဝတ်နဲ့မရောထွေးသေးကြပါဘူး။ heat kilowatt ကိုဆိုလိုချင်တာပါ။ဟုတ်ပြီနော်။အဲ့တော့ဒီ aircon ကအခန်းတစ်ခန်းနဲ့ကနေတနာရီတွင်ကျွန်တော်တို့ 3.5 kW သို့မဟုတ်12000 BTU ထုတ်နိုင်ပါတယ်။အဲ့တော့ကျွန်တော်တို့က aircon တစ်လုံးဟာ kW နဲ့ပဲဖော်ပြထားသည်ဖြစ်စေ BTU per hour နဲ့ပဲဖော်ပြထားသည်ဖြစ်စေဒီဟာကိုကြည့်ခြင်းအားဖြင့်ဒီ aircon ရဲ့အပူထုတ်တဲ့စွမ်းအင်ဟာတူညီတယ်မတူညီဘူးဆိုတာကိုကိန်းဂဏန်းတစ်ခုကိုနှိုင်းယှဉ်ကြည့်လို့ရပါတယ်။12000 BTU per hour ဟာ 3.54 kW နဲ့ညီပါတယ်အပူထုတ်စွမ်းအားအတူတူပါပဲ။ဒါမှမဟုတ်ရင် kilocalorie နဲ့ဆိုလို့ရှိရင်တော့3024 kilocalorie per hour နဲ့ညီပါတယ်အဲ့တော့အဲ့ unit သုံးခုတွေကဘယ်ဟာနဲ့ပဲလာလာကျွန်တော်တို့ကဒီ aircon ဟာဘယ်လောက် BTU ထုတ်နိုင်တယ်ဘယ်လောက် kilowatt အပူထုတ်နိုင်တယ်ဘယ်လောက် kilocalorie per hour အပူထုတ်နိုင်တယ်ဆိုတာကိုကျွန်တော်တို့ကြည့်လို့ရပါတယ်နောက်တစ်ခုကတော့ဘာလို့ဆိုရင် power input ပါဟုတ်ပြီနောက်ခုကတော့ power input ပါ power input လို့ဆိုလို့ကျင်တာဒီ12000အပေါ်က12000 BTU per hour ပေါ့နော်တနာရီကို12000 BTU အခန်းထဲကနေပူထုတ်နိုင်မှုတွေအဲ့ aircon တွေကိုကျွန်တော်တို့ထည့်ပေးရတဲ့လျှက်စစ်တနည်းအားဖြင့်ပြောရင်အဲ့ aircon ကစားသုံးလိုက်တဲ့လျှက်စစ်တနည်းအားဖြင့်ပြောရင်အဲ့ aircon တနာရီမောင်းထားရင်12000 BTU အပူထုတ်နေရဆိုရင်ကုန်သွားမယ်လျှက်စစ်ကိုပြောတာပါအဲ့တော့ဒီလျှက်စစ်ကတော့ aircon တစ်လုံးရဲ့ quality တစ်ခုရင်းစီကိုလိုက်လို့မတူပါဘူးအဲ့တော့တရုတ် aircon နဲ့ဂျပန် aircon နဲ့ယူရီးယား aircon နဲ့မလေးရှား aircon နဲ့12000 BTU ပူထုတ်နိုင်တာချင်းအတူတူသူတို့လုပ်ထားတဲ့ design နော်သူတို့လုပ်ထားတဲ့ quality ပုံမူတည်ပြီးတော့ပုံနဲ့လျှက်စစ်မတူပါဘူးဟုတ်ပြီနော်လျှက်စစ်စားသုံးမှုတက်တာတဲ့ aircon ကဈေးပိုကြည့်ပါလိမ့်မယ်ဟုတ်ပြီနော်ဒီ aircon ကတော့ကျွန်တော်တို့ဒီ1000 BTU ထုတ်နိုင်မှုအတွက်1200နဲ့
30 watt ကုန်ပါလိမ့်မယ်။ တနည်းအားဖြင့်ပြောလို့ရှင် တစ်နာရီကို 1.23 kilowatt လျှပ်စေကုန်ပါလိမ့်မယ်။ တနည်းအားဖြင့် အရက်ခေါင်းနဲ့ပြောလို့ရှင် တနည်းမောင်းတိုင်းမောင်းတိုင်းမှာ မီတာမှာ 1.23 unit တစ်ယူနစ်နဲ့တက်မှတ်နေပါပေါ့နော် တက်ပါလိမ့်မယ်။ ဒီနှစ်ကို120 နဲ့တွက်တယ်ဆိုလို့ရှင် 140 150 လောက်ကုန်ပါလိမ့်မယ် တနည်းမောင်းလို့ရှင် မီတာက အဲ့တော့ တချို့ aircon တွေကြတော့ ဒီလောက်မကုန်ပါဘူး သူ့ရဲ့ quality ကိုလိုက်လို့ ဟုတ်ပြီနော်? အဲ့တော့ aircon အများစုကကျွန်တော်တို့လက်တွေ့ လုပ်ငန်းခွင်မှာ တွေ့ရှိကြရာ display aircon တွေဟာ 10 watt 1000 ကနေ ကျွန်တော်တို့ 10000 BTU အခန်းထဲကနေ တနည်းပြန်ပို့ထုတ်နိုင်မှုတို့အတွက် 1000 ကနေ 1250 ကြားထဲမှာ ကုန်တာကိုတွေ့ရပါတယ် အဲ့တော့ 1000 watt ကုန်တဲ့ aircon နဲ့ 1250 watt ကုန်တဲ့ aircon နဲ့ quality ဒီမှာမဟုတ်ပါဘူး 1000 watt ပဲကုန်တဲ့ aircon ဟာ meter ကအများကြီးသက်သာပါမယ် 1000 watt ကုန်ရဖြင့် တနည်းမောင်းတိုင်း 1250 kilo က 1250 watt ကုန်တဲ့ aircon ထက်စားလို့ရှိရင် တနည်းမောင်းတိုင်း meter က 30 လောက်သက်သာပါလိမ့်မယ် ဟုတ်ပြီနော် တနည်းကို 9 နာရီမောင်းရင် 150 သက်သာပါလိမ့်မယ် 10 နာရီမောင်းရင် 300 သက်သာပါလိမ့်မယ် ဟုတ်ပြီနော် အဲ့တော့ တနည်းကို 10 နာရီ 300 တလဆိုလို့ရှိရင် 12000 သက်သာပါလိမ့်မယ် တနည်းဆိုရင် 1000 နီးပါးကျွန်တော်တို့သက်သာပါလိမ့်မယ် ဟုတ်ပြီနော် အဲ 16000 9000 နီးပါး တသိန်း 6000 တသိန်း 9000 နီးပါး သက်သာပါလိမ့်မယ် အဲ့တော့ aircon တစ်လုံးရဲ့ quality ကောင်းတာကို စကနဦးမှာ ဈေးပိုပြီးပြီး တသိန်း လောက်ပိုပြီးပြီး ဝယ်လိုက်မယ်ဆိုလို့ရှိရင် ရေရှည်မှာအခုအတွက် meter က အများကြီးသက်သာပါလိမ့်မယ် ဒါနဲ့ပတ်သက်ပြီးတော့အကျယ်ကို နောက်ထပ် ကျွန်တော်တို့မျှဝေပေးမယ့် video တွေမှာဖော်ပြပေးသွားမှာဖြစ်ပါတယ် ဟုတ်ပြီ Okay နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင် input ကားတာ အဲ့တော့ aircon တစ်လုံးဟာ ပုံမှန်အတိုင်းလှုပ်လှုပ်ချင်းရှိမရှိပေါ့နော်ပုံမှန်အတိုင်းလှုပ်လှုပ်နေမယ် 1000 BTU ထုတ်နေမယ်ဆိုလို့ရှင် ဒီ aircon ကဆွဲနေမယ်လျှပ်စီးပေါ့နော် အဲ့ဒါဟာ 5.76 ampere ဒါကို full load ampere လို့လည်းခေါ်ပါတယ် အင်္ဂလိပ်လိုဆိုလို့ရှင် full load ampere အတူပေါက်ဆိုရင်တော့ FLA လို့လည်းခေါ်ပါတယ် ဟုတ်ပြီနော် ဒါ aircon သမားတွေအတွက် aircon တစ်လုံးကောင်းကောင်းအလုပ်လှုပ်ချင်းရှိမရှိကျွန်တော်တို့ဒီဟာနဲ့တိုင်းတာတာဖြစ်ပါတယ် ကလန်မီတာနဲ့တိုင်းကြားဖြင့် ဒီ aircon ဟာဒီ ampere range ကိုမကျော်ပဲအလုပ်လုပ်နေရဆိုလို့ရှင်ဒီအကောင်ပုံမှန်တိုင်းအလုပ်လုပ်နေတယ်လို့ပြောလို့ရပါတယ်ပုံမှန်တိုင်းအလုပ်လုပ်နေရဆိုလို့ရှင်လေဒီမှာဖော်ပြထားတဲ့ ampere ဝန်းကျင်မှာရှိနေရပါဘူးဟုတ်ပြီနော်ဟုတ်ပြီနောက်တစ်ခုကကျတော့ဘာလဲဆိုရင် noise indoor and outdoor ဟုတ်ပြီနော်အဲ့တော့ noise လို့ခေါ်တဲ့ဆူညံမှုကလည်း aircon တစ်လုံးမှာအရေးကြီးတဲ့အခက်အခဲနာမှာပါပါတယ် aircon တစ်လုံးကကျွန်တော်တို့ဝယ်ထားပြီးတော့ည 8 ရာဝန်ခန်းဒီမှာအရန်ဆူနေတယ်ဆိုလို့ရှင် ဒီ aircon တက်ထားတဲ့အခန်းထဲမှာ air ရတဲ့တူတော့တက်တော့တာမဖြစ်ပါဘူးဟုတ်ပြီနော်အဲ့တော့ indoor outdoor တွေရဲ့ဆူညံမှုဟာကိုယ်ကိုယ်တိုင်နဲ့ကိုယ့်ပတ်ဝန်းကျင်ရဲ့အိမ်တွေအတွက်အနှောက်အယှက်ဖြစ်စေပါတယ်အဲ့တော့ decibel လို့ခေါ်တဲ့ကျွန်တော်တို့ဆူညံမှုနည်းတဲ့ aircon တွေကိုဝယ်သုံးတာဟာကိုယ့်အတွက်တက်တော့တာပိုဖြစ်စေမှာပါအဲ့တော့ဒီမှာဆိုရင် indoor က 40 decibel ရှိတယ် outdoor က 50 နဲ့ရှိပါတယ်ပုံမှန်အဖြစ်ဆိုတော့ indoor ရဲ့ decibel က 30 ね 35 ကြားထဲမှာပဲအကောင်းဆုံးမှာဒီ aircon ဆိုလို့ရှင်နည်းနည်းလေးဆူတယ်လို့ပြောလို့ရတယ် outdoor ကလည်းပုံမှန်အဖြစ်ဆိုတော့ 45 နဲ့ 50 ကြားလောက်ပဲကောင်း 50 နဲ့ဆိုတော့ဒီ aircon ကနည်းနည်းလေးပိုဆူတယ်လို့ပြောလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ aircon ဝယ်တဲ့အခါအဲ့ name plate ကိုလည်းတည်ကြကြည့်ဖို့လိုပါတယ်ဟုတ်ပြီနောက်တစ်ခုကျတော့ကျွန်တော်တို့ air circulation quantity လို့ခေါ်ပါတယ် တနည်းအားဖြင့်ပြောလို့ရှင် indoor ထဲမှာပန်ကာကအခန်းတစ်ခန်းထဲမှာလှည့်ထုတ်ပေးနိုင်တဲ့တနည်းအတွင်းလှည့်ထုတ်ပေးနိုင်တဲ့ကျွန်တော်တို့ဘာလဲဆိုရင် လေတူတယ်ပမာဏမီတာကျူပါအာဝါပါဟုတ်ပြီနော်အဲ့တော့မီတာကျူပါအာဝါနဲ့ဖော်ပြသလိုတချို့ကြလည်းကျူဘစ်ဖီပါကျူဘစ်ဖီပါအာဝါကျူဘစ်ဖီပါအာဝါကျွန်တော်တို့ CFN နဲ့လည်းဖော်ပြလေးရှိပါတယ်ဟုတ်ပြီနော်အကြမ်းများဖြင့်ပြောလို့ရှင်တော့ဒီ မီတာကျူပါ အာဝါကို 1.4 နဲ့စားလို့ရှင်ကျူဘစ်ဖီပါအာဝါကို CFN ကိုရပါတယ်ဟုတ်ပြီနော် CFN လို့ခေါ်ရတဲ့လိုပေါ့ဟုတ်ပြီနော် CFN ကိုရပါတယ် Okay နော် အဲ့တော့ဒါ indoor မှာရှိတဲ့လေရဲ့လက်ပတ်တဲ့ပမာဏဟာ 900 မီတာ ကျူပါ အာဝါ ရှိပါတယ်ဟုတ်ပြီနော် indoor မှာရှိရဲ့လေရဲ့လက်ပတ်တဲ့ပမာဏများလေများလေကျွန်တော်တို့ aircon တစ်လုံးရဲ့ကျွန်တော်တို့အပူထုတ်နိုင်တဲ့ပမာဏကများလေပါပန်ကားဘိုးလေရလေပါဟုတ်ပြီနော်အဲ့တော့ဒါတွေကတော့ဘယ်လိုဆက်ဆက်နေသလဲဆိုတာနောက်ကျွန်တော်တို့ဒီ aircon ရဲ့ quality နဲ့ aircon ရဲ့အပူထုတ်စွမ်းအားကိုလွှမ်းမိုးနေတဲ့အချက်တွေကိုရှင်းပြတဲ့ ကျွန်တော်တို့နောက်မျှဝေပေးမယ့်အစီအစဉ်တွေမှာဆက်လက်ဖော်ပြပေးတော့ပါမယ်ဟုတ်ပြီနော်အဲနောက်တစ်ခုကျတော့ဒါတော့ air circulation မှာဒါ indoor တပဲဖော်ပြထားရပါ outdoor ကကျွန်တော်တို့မပါသေးပါဘူးဆက်ကြည့်ပါမယ်ဟုတ်ပြီနော်
compressor log current အဲ့တော့အဲ့ဒါကို LRA လို့လည်းခေါ်ပါတယ် log rotor ampere လို့လည်းခေါ်ပါတယ် log rotor ampere log ဆိုတဲ့အဓိပ္ပာယ်ကတော့ခတ်ထားတယ်လို့ပေါ့နော်ဆက်ဆွဲထားတာမျိုးပြောတာပါ log rotor ampere ဆိုအဲကွန်တလုံးကဂျမ်းဖြစ်နေတဲ့အချိန် compressor ဂျမ်းဖြစ်နေတဲ့အချိန်မှာရှိနေမဲ့ ampere ပေါ့တနည်းအားဖြင့်နော် compressor ကြီးကမလဲနိုင်မဲ့ねဥနေတဲ့အချိန်မှာရှိနေတဲ့ ampere ဒါ31 ampere လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့ compressor ကမလဲနိုင်ဘူးဆိုရင်အဲ့ ampere အဲ့လောက်ရှိပါတယ်တဲ့ဟုတ်ပြီနော်ဒါကသူစမ်းသပ်ချက်ရပြောထားတာပါဒီကောင်ဘယ်နေရာမှာသုံးလဲဆိုရင်ကျွန်တော်တို့ဘရိတ်ကာတွေရဲ့ tripping current ပေါ့နော်တနည်းအားဖြင့်ဒီ air con တစ်လုံးမလဲနိုင်တဲ့အခါမှာ trip ဖြစ်ဖို့အတွက်ဘရိတ်ကာတွေကိုရွေးချယ်တဲ့နေရာမှာအသုံးဝင်တဲ့ကိန်းဂဏန်းဖြစ်ပါတယ်နောက်တစ်ခုကတော့ design pressure design pressure ဆိုတာကတော့ကျွန်တော်တို့ဘာကိုပြောချင်တာလဲဆိုရင်ဒီ air con တစ်လုံးကသူ့ထဲမှာပိုက်တွေပါတယ်ဒီပိုက်တွေဟာကျွန်တော်တို့ဖိအားတန် gas ရဲ့ဖိအားတန်ကိုဘယ်လောက်ခံနိုင်သလဲပေါ့အဲ့ဒါကိုကျွန်တော်တို့ဖော်ပြပေးတဲ့ကိန်းဂဏန်းဖြစ်ပါတယ်ဒီမှာဆိုရင်design pressure မှာနှစ်မျိုးရှိပါတယ် low pressure နဲ့ high pressure low pressure ဆိုတဲ့အဓိပ္ပာယ်ကအင်ဒိုကိုပြောချင်တာပါဟုတ်ပြီနော် low pressure အနေဆုံးရင်နော် high pressure နှစ်ခုရှိပါတယ်ဟုတ်ပြီနော်အဲ့တော့ low pressure နဲ့ high pressure ဆိုတာစက်ရုံမှာကျွန်တော်တို့ဒီတိုင်းစက်ကြီးမမောင်းမဲနဲ့စမ်းသပ်ထားတယ်အဲ့ pipeline တွေကခံနိုင်တဲ့ pressure ကိုပြောတာပါအဲ့တော့ indo မှာဆိုလို့ရှိရင် low pressure megapascal နဲ့ 0.19megapascal ခံနိုင်ပါတယ်0.1 megapascal ဟာကျွန်တော်တို့145အကြမ်းမင်းပြောလို့ရှိရင်တော့ကျွန်တော်တို့150 psi နဲ့ညီပါတယ်ဟုတ်ပြီနော် 1 megapascal ဟာ145 psi တနည်းအားဖြင့်ကျွန်တော်တို့150လို့ပဲကျွန်တော်ရေးလိုက်ပါမယ်တွေ့လို့ကောင်းအောင်လို့ဟုတ်ပြီနော် 150 psi နဲ့ညီပါတယ်ဒီကောင် 0.7 ဖြစ်တဲ့အတွက် 0.9 ကို0.9 ကို 0.7 နဲ့ပြောလို့ရင်59ခွန်းလီ105 150ဆိုတော့ sorry 56လီ90 1000နဲ့အဲဆို105 psi ဟုတ်ပြီနော်ဒါအင်ဒိုရဲ့ကျွန်တော်တို့စမ်းသပ်ထားတဲ့ဖီယာ low pressure ဘိုင်းပေါ့နော် low pressure gas သွားမဲ့ pipeline တွေကိုစမ်းသပ်ထားတာကျွန်တော်တို့105 psi ဝန်းကျင်ရှိပါတယ်နော်တကယ်ဆိုတော့သူစမ်းထားတာတတိကျကျဆိုရင်100ဝန်းကျင်လောက်ပဲရှိပါလိမ့်မယ်နောက်တစ်ခုကျတော့ဗါလဲဆိုရင် high pressure ဘိုင်း high pressure ဘိုင်းဆိုတော့ outdoor coil ပေါ့နော် air coil ရဲ့ outdoor coil အဲ့ coil ရဲ့ကျွန်တော်တို့ဖီယာခံနိုင်ရပါတော့ 2.65 megapascal ရှိပါတယ်အဲ့တော့2 megapascal က300လို့ကျွန်တော်ပြောမယ်ဆိုလို့ရှိရင် 0.65 ကကျွန်တော်တို့အကြမ်းများပြည့်ဆိုရင်60ပေါ့ဆိုတော့เนาะအဲ့ဆို390ပေါ့တနည်းအားဖြင့်ပြောရင်400 psi ဝန်းကျင်ခံနိုင်ပါတယ်လို့ပြောတာပါဘိုက်တရဟုတ်ပြီเนาะအဲ့တော့ဘာဖြစ်လို့လဲဆိုရင်ဒီဘိုက်တရခံနိုင်ရည်ဟာဒီ air con မှာတုံးထားတဲ့ gas နဲ့သက်ဆိုင်ပါတယ် air con မှာတုံးတဲ့ gas ကဖီယာများတဲ့ gas 410လို့မျိုးအာသာဒီလိုမျိုး gas တွေတုံးထားတယ်ဆိုလို့ရှိရင်တော့အဲ့ဘိုက်တရကျွန်တော်တို့ဖိအားခံနိုင်ကိုပိုမြင့်ထားပါတယ်အဲ့တော့ပိုက်တွေကပိုထူရပါတယ်အဲ့တော့ပိုပြီးတော့ quality ကောင်းတဲ့ပစ္စည်းတွေပိုသုံးရပါတယ်ပိုက်တွေအဲ့တော့ဒါ air con တစ်လုံးမှရှိတယ်ပိုက်တွေခံနိုင်ဘယ်လောက်ရှိတယ်အဲ့တော့ standard အနေနဲ့ဒါ indoor မှာဆိုရင်105 psi လောက်ခံနိုင်အောင်လုပ်ထားတယ်တဲ့သူဆက်ကဒါ outdoor ဆိုရင်400 psi ခံနိုင်အောင်လုပ်ထားတယ်ဟုတ်ပြီနော်ဒါကသူစက်ရုံမှာလုပ်ထားတဲ့ design pressure ပါဟုတ်ပြီနော်အဲ့တော့ဒါ maximum operation pressure တော့ဘယ်လောက်ရှိလဲတဲ့နော် maximum operation pressure တော့ပေါ့ဆိုရင် indoor မှာဆိုလို့ရှိရင်တော့ဘလောက်ဒီစမ်းသပ်ထားရှိပါတယ်เนาะဒါအလွတ်သူတို့စမ်းတဲ့ခါပေါ့เนาะဒါကတော့ design pressure မဟုတ်ဘဲねသူတို့ indoor မှာ maximum operation pressure အနေနဲ့စက်မောင်းတဲ့ခါဘလောက်ဒီခံနိုင်လဲဆိုရင် 2.4 ဆိုတော့400 psi ဝန်းကျင်ပေါ့ 2.5 နဲ့တိတ်မပွားလဲဖြစ်တဲ့အတွက်အကြမ်းမင်းပြောရင် 400 psi ဝန်းကျင် indoor outdoor ခံနိုင်အောင်လုပ်ထားပါတယ်အဲဒါကသူပြောတဲ့အချက်လက်တွေပါဟုတ်ပြီเนาะအဲတော့1 megapascal ဟာ150 psi နဲ့နှိစက်ဆုံးတူပါတယ်ဟုတ်ပြီเนาะအကြမ်းမင်းပြောတော့140အတိအကျပြောတော့145ရှိပါတယ်ဟုတ်ပြီเนาะအဲ့နောက်တစ်ခုကြတော့ဘာအောင်ဆိုရင် refrigerant failing quantity လို့ခေါ်ပါတယ်ဒီမှာ refrigerant failing quantity သူရဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှင်တချို့ကြတော့ refrigerant failing quantity ကိုရေးထားတယ်တချို့ကြ refrigerant လို့တလုံးနဲ့ရေးထားတာမျိုးရှိသူကဘာပြောချင်တာဆိုရင် kg နဲ့ပေါ်ပြထားပါတယ် 0.7 kg ရှိပါတယ်ဒီ air con တလုံးထဲမှာဒီသတ်မှတ်ထားတဲ့အပူပမာဏ BTU 12000ရဖို့အတွက်သတ်မှတ်ထားတဲ့ pipeline အရှည်အတွက်မှာဘောင်းနေမှုအတွက်ဆိုရင်ဒီ air con ထဲမှာ gas ပမာဏဟာတဲ့ 0.7 kg ကျွန်တော်တို့ထည့်ပြီးတော့မောင်းနေစမ်းသပ်ထားတယ်လို့ဆိုလိုချင်တာပါဟုတ်ပြီနော်ဆိုလိုချင်တာတော့ air con ဒီ air con ကသတ်မှတ်ထားတဲ့ pipeline အတွင်းမှာရှိနေရင် 0.7 kg ထည့်ပြီးမောင်းမှာအေးမယ်လို့ပြောချင်တာဟုတ်ပြီနော်အဲ့တော့ 0.7 kg ဆိုတော့အဲ 1 kg မှာကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင် 2.204 ပေါင်ရှိတယ်အကြမ်းမင်းပြောရင်ကျွန်တော်တို့ 2.204 ပေါ့နော်အဲ့တော့ 2.2 နဲ့ပဲတွက်လိုက်အဲ့တော့ 0.7 ဆိုလို့ရှင်အဲကျွန်တော်တို့အမြောက် 2.2 နဲ့မြောက်လို့ရှင်ကျွန်တော်တို့တပေါင်ဝဲပေါ့နော်အကြမ်းမင်း1.5 ပေါင်တော့ကျွန်တော်တို့ရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒီ air con တကောင်ခွဲမှာ
အကျဉ်းအားဖြင့်ကျွန်တော်ပြောလို့ရှိရင် 1.5 ပေါင်ပေါ့ gas တစ်ပေါင်ခွဲလောက်ထည့်ထားပါတယ်အဲ့တော့အဲကွန်တစ်လုံးဟာ gas ဖြစ်ပြီဆိုလို့ရှိရင်သတ်မှတ်ထားတဲ့ pipeline အတွင်းပေါ့နော်ဆိုတော့ကျွန်တော်တို့ကျွန်တော်တို့ပုံမှန်အားဖြင့်ပြောရင် 15 မီတာအောက်ဆိုရင်ဒီတစ်ပေါင်ခွဲနဲ့နှစ်ပေါင်ကြားပဲရှိပါလိမ့်မယ်ဒီအဲကွန်နဲ့ဒါဆိုလို့ကျွန်တော်ပါအဲနောက်တစ်ခုကတော့ပေါင်းဆိုရင် net weight indoor and outdoor ဟုတ်ပြီနော်အဲ့ဒါတွေကတော့ကျွန်တော်တို့ဒီအဲကွန်ရဲ့ကျွန်တော်တို့ indoor နဲ့ outdoor unit ရဲ့အသရင်အလေးချိန်ပေါ့စက်ကူပုံးကြီးမပါဘူး net weight ဆိုတာစက်ကူပုံးကြီးမပါဘူး gross weight gross weight ဆိုတာစက်ကူပုံးကြီးပါတဲ့အလေးချိန်ပြောတာစက်ကူပုံးကြီးမပါတဲ့ဆိုရင် gross weight လို့သုံးမယ်ဘယ်ပစ္စည်းပဲဖြစ်ဖြစ်အပေါ်ကထုတ်ပိုးထားတဲ့ bucket မှာပါပြီးအလေးချိန်ဆိုရင် gross weight လို့ခေါ်တယ်ထုတ်ပိုးထားတဲ့ bucket မျိုးဖက်နဲ့ပစ္စည်းကြီးပဲအလေးချိန်ပြောရင် net weight လို့ခေါ်တယ်မ gas ထည့်တယ်ဆိုရင် gas o ရော gas your your ချိန်လို့ရှိရင်ဒါကို gross weight လို့ခေါ်တယ် gas o gas ကြီးပဲချိန်လို့ရှိရင်ဒါကို net weight လို့ခေါ်ပါတယ်ဟုတ်ပြီနော်နောက်ကြတော့ပေါင်းဆုံး waterproof lever ဟုတ်ပြီနော် waterproof level ပြောချင်တာပါဆိုတော့เนาะအဲ့တော့ waterproof level ကဘလို rating နဲ့လောက်ထားတယ်ဆိုတော့ကျွန်တော်ကကျွန်တော်တို့ပြင်ပမှာထားတဲ့ပစ္စည်းအနေနဲ့နိုင်ငံတကာမှာဟိုတဘာဝဘေးဒဏ်ကိုဘယ်လောက်ခံနိုင်လဲဆိုတော့သတ်မှတ်ထားတဲ့ standard တွေရှိပါတယ်ဒီမှာဆိုရင် IP24 ပေါ့เนาะ IP24 ဆိုတဲ့ပုံနဲ့ဖော်ပြထားပါတယ်အဲ့ဒါဘာကိုဖော်ပြချင်တာလဲကျွန်တော်ဒီမှာတစ်ချက်ကြည့်ပါဟုတ်ပြီနော်ဘာကိုဖော်ပြချင်တာလဲဆိုရင် IP24 ရဲ့အဓိပ္ပာယ်ဒီမှာရှိပါတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ click ဟုတ်ပြီ IP ရဲ့အဓိပ္ပာယ်ဒီမှာလေ ingress protection လို့ခေါ်ပါတယ်ဒါသူ့မှာပြင်ပဒဏ်ကြောင့်တက်ရောက်လာမဲ့ဟာတွေကိုကာကွယ်ပေးတဲ့ညွှန်ကိန်းပေါ့နော်အဲ့မှာဆိုရင်သူက solid လို့ခေါ်တဲ့ဟိုအမာတွေနဲ့ထိမဲ့ညွှန်ကိန်းရှိတယ် water လို့ခေါ်တဲ့ရေနဲ့ထိမဲ့ညွှန်ကိန်းရှိတယ်အဲ့နှစ်ခုကိုပေါင်းပြီးတော့ဒီကိန်းကဏ္ဍတွေကိုသတ်မှတ်ထားတာဖြစ်ပါတယ်အဲကျွန်တော်တို့ဒီမှာလက်ရှိသွားပြောတဲ့ဆက်မှာဆိုရင်ဘလောက်ဖြစ်သွားဆိုရင် IP24 IP24 ဆိုရင်ဒီမှာကျွန်တော်တို့လက်ရှိကျွန်တော်ပြမယ်ဟာ ਨੇ ညီပါတယ် IP24 ရဲ့အဓိပ္ပာယ်က2ဆိုရင်ဒီဘက်က solid level 2ကိုပြောတင်တာရှေ့ကဏ္ဍကဒီအမာတွေနဲ့ထိမဲ့ခံနိုင်ကြီးပေါ့နော်အဲ့ဒါကိုပြောတာ protection against solid object greater than 12.5 mm ဟုတ်ပြီနော်အဲ့တော့ 12.5 mm ထက်ပိုကြီးတဲ့နော်ဟာတွေအထက်ထဲဝင်လို့မရအောင်ဒါစီထားတယ်ပေါ့ဆိုလိုချင်တာနော်အဲ့ဒါ protection ပေါ့နော်အဲ့အဲ့ဒါကြီးနဲ့ပတ်သက်တဲ့အဲ့ဒါထက်ပိုတဲ့ surface ပေါ့နော်ဆိုလိုချင်တာကျွန်တော်လက်ညှိုးနဲ့ထိုးရဆိုလက်ညှိုးထိပ်ပါအောင်ကြည့်မယ်ဆိုရင်ဒါသူ့ရဲ့ diameter တော့ရှိတယ်ပေါ့နော် object ရဲ့ size ကအဲ့ဒါဆိုရင်ဒါထက်ပိုပြီးတော့အထက်ထဲမဝင်နိုင်အောင်ကာကွယ်ထားတယ်ပေါ့အဲ့အဲ့ဒါမျိုးကိုဆိုလိုချင်တာပါဟုတ်ပြီနော်ဆိုလိုချင်တာတချို့ကြတော့အပေါက်ကကျန်နေရစီရင်အပြန်သွားထိုးရင်ဟိုအထဲထဲမှာဟိုဒုတ်လိုပေါင်းနဲ့သွားထိုးလို့ရှိရင်အထဲထဲဝင်သွားနိုင်တယ်ဒါမျိုးကိုဝင်လို့မရအောင်ကာကွယ်ပေးထားတယ်ဆိုလိုချင်တာဟုတ်ပြီနော်ဒီဘက်မှာကြတော့4ပေါ့4ဆိုတဲ့အဓိပ္ပာယ် protection against နော် splashless of water from all direction ဆိုလိုချင်တာဘယ်ဒီအောက်လို့ယူနေရဘယ်မျက်နှာပြင်ရပဲဖြစ်ဖြစ်ပေါ့နော်ရေအထဲထဲကိုဟိုရေမစင်နိုင်အောင်သူလှုပ်ထားတယ်ပေါ့ဒါတော့သူ့ရဲ့အညွှန်းပါတကယ်တော့ဟိုအညွှန်းတွေကတော့သူတို့တကယ်လှုပ်ထားတာလည်းပုံထည့်ရင်လည်းထည့်တတ်တယ်တကယ်စံချိန်မီတဲ့ပစ္စည်းတွေမှာတော့အညွှန်းအတိုင်းပဲတိတိကျကျလှုပ်ထားလို့ရှိဒါတော့ IP rating လို့ခေါ်ပါတယ် IP rating ဆိုတာကျွန်တော်လျှက်စစ်ပစ္စည်းတွေဘေကာဘုံးတွေမွေးရဲထားတဲ့ပစ္စည်းတွေပစ္စည်းမျိုးစုံမှာ IP rating ဘယ်လောက်ရှိတယ်ဆိုတာကိုသတ်မှတ်ထားတဲ့စံမှာဒါကိုကြည့်ပြီးတော့ဒီကနန်းတွေကြည့်ပြီးတော့ဒီပစ္စည်းကမွေးရဲခံတယ်မွေးရဲမခံဘူးဟိုဟာဖုံဝင်နိုင်တယ်ဖုံဝင်နိုင်မှုပေါ့စသဖြင့်ပေါ့နော် IP rating မြင့်လာတဲ့မြတ်ရှိမှာဆိုရင်ဖုန်းတွေပါရတောင်သူတို့အထက်ထဲကိုပြေးမဝင်တော့ဘူးပေါ့နော်တချို့အရင်ရေးကြည့်တဲ့ control box တွေပါဒီမှာ IP rating မျက်နှာတွေကိုသုံးနေသုံးတာရှိပါတယ်ဒါကိုဆိုလိုချင်တာပါဟုတ်ပြီနော်နောက်တစ်ခုကြတော့ဗာလဲဆိုရင်ကျွန်တော်တို့ဒီမှာအဲဒီမှာ protection type for shock proof ဆိုတာလျှက်စစ်နဲ့ပတ်သက်တဲ့အညွှန်းကိန်းပါအဲ့မှာလဲကျွန်တော်ဒီမှာဖော်ပြထားပါတယ် shock proof ကဘာကိုပြောချင်တာလဲဆိုရင်ဒီမှာနှစ်ခုရှိတယ် class 1နဲ့ class 2 class 1တော့ကျွန်တော်တို့ဘောင်ဒီမှာ class 1 class 2နှစ်ခုရှိပါတယ် class 1 class 1ဆိုရင်ကျွန်တော်တို့ဒီမှာလက်ရှိဖော်ပြထားတဲ့အစင်က class 1အစင်ပေါ့နော်အဲဆိုရင်ကျွန်တော်တို့ class 1ကဘာကြီးကောက်ပဲပြီးလဲကျွန်တော်တို့ချက်ကြည့်မယ် class 1ကတော့ provide is protection against electric shock ဒီ electric shock ကိုကောက်ပဲပြီးတယ် having additional safety ground အဲ့မှာသူ့မှာရေဆိုင်ရိုးပါတယ်ပေါ့ရေဆိုင်ရိုးထည့်ပြီး electric လျှက်စစ်တက်လိုက်တာကိုကောက်ပဲပြီးထားတယ်လို့ဆိုလိုချင်တာပါဟုတ်ပြီနော်အဲ့တော့အဲ့ရအဲ့ကောင်ကဘာလဲ that is connected to internet and external conductive pass ဒါအဲ့ conductive pass ဆိုတာတက်ထုလဲဖြစ်ဖြစ်မယ်တခြားတက်လိုက်နိုင်တဲ့ပစ္စည်းဖြစ်မယ်အဲ့ power source နဲ့เนาะဆက်သွယ်ထားတဲ့ဟာတွေအကုန်လုံးအချထားတယ်ဒီပေါ်လာဟုတ်ပြီနော်အဲဒါ class 2ကတော့အဲ့ဒါတွေမကဘဲနဲ့ပေါင်းဆိုရင်တော့ပေါင်းဆိုရင် class 2ရဲ့သဘောသဘာဝကကြတော့ insulation ကိုနှစ်ထပ်လုပ်ထားတာပေါ့ဆိုလိုချင်တာပါအဲ့တော့ဆိုလိုချင်တာ IP rating နဲ့ဒီ class ဒီ shock proof ညွှန်ကိန်းတွေကဘာလို့ဆိုလိုချင်နေဆိုတာကိုကျွန်တော်တို့ရေးထားတာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုကြည့်ပြီးအင်တာနက်မှာခောက်ရတာနဲ့ဒီကောင်ဘယ်လောက်ထိရှိရဲဆိုတာကိုကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ climate type ကတော့သူသတ်မှတ်ထားတဲ့ climate type မှာဆိုတော့
ဖုန်းမဖြစ်တဲ့ဟာပူတဲ့ဒေတာဟာလားအဲ့ဒါဆိုရင်သူမှာသူလည်းမသတ်မှတ်ထားရှိပါတယ်ဒါအင်တာနက်မှာအလိုတကူရှာကြည့်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့အဓိကတော့ကျွန်တော်တို့အေကွန်တကယ်အင်ဆိုလာရင်းနဲ့အဓိကသက်ဆိုင်မဲ့အပိုင်းလေးကိုကျွန်တော်ရှင်းပြချင်တာဖြစ်ပါတယ်ဟုတ်ပြီနော်ဒါအေကွန်တစ်လုံးရဲ့အောက်ရောအင်ဒိုတွေမှာဖော်ပြထားတဲ့အချက်လက်တွေကဘာကိုဆိုလိုချင်တာလဲဆိုတာကိုရှင်းပြရင်ဖြစ်ပါတယ်ဟုတ်ပြီနောက်ထပ် name လေးတစ်ခုလည်းအကြံဉာဏ်ကြီးလိုက်ပါမယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ mega pascal နဲ့ psi နဲ့ဘယ်လိုဆက်ဆက်တယ်ဆိုတာကိုเนาะဒီမှာပြဖို့အတွက်လုပ်ထားတာပါအဲ့တော့ mega pascal ဆိုဒီမှာကြည့်မယ်ဒီကောင်းဆိုရင် mega pascal unit 1 mega pascal 2 mega pascal ဟုတ်ပြီနော် 2 mega pascal က psi နဲ့ပြောရင်ဒီကအထက်ထက်အပြားလိုင်းလေးက psi line အပြင်က mega pascal line ဟုတ်ပြီနော် psi နဲ့ဆိုရင်ဒီမှာ mega pascal 2 mega pascal ဟာ300 psi နီးပါးနဲ့ညီအဲအကြောင်းကျွန်တော် 1 mega pascal ကို150 psi ရှိရလို့ဆိုလိုချင်တာဖြစ်ပါတယ်ဟုတ်ပြီနော်ဒါ mega pascal နဲ့ psi ရဲ့ဆက်ဆက်လေးပါနောက်တစ်ခုကတော့ဒီမှာဒါတခြား aircon တစ်မျိုးပေါ့ဒါတော့ဆိုတော့ကတော့ခြေကိုဆိုတော့ကတော့ကျွန်တော်တို့ချမ်းဟောင်းဒါမှခြေကိုခြေကိုဆိုလဲဒီမှာကြည့်ပါအဲသူမှာ IP24 2 time ပဲပေါ့နော်အဲရှေ့ရဆိုလို့ရှိရင်ဟို15ဟိုမီလီမီတာထက်ကြီးတဲ့ပစ္စည်းတွေမော်နိုင်အောင်သူကကွယ်ပေးထားတယ်ဒါ view ရင်းနဲ့ပြောရင်အဲဟိုကနေပြောလို့ရှိရင်အချထားတယ်ပေါ့နော် body တစ်ခုလုံးကိုအထက်ကကွန်ဟိုကနေ aircon နဲ့ပတ်သက်တဲ့ PC ပေါ့ coin တွေ compressor တွေအကုန်လုံးအချထားတယ်ပေါ့နော်ဒါဆိုရင် rated ဘူးဒီဟာကိုအလုပ်လုပ်တဲ့ဘူးကဘာလို့ဆိုရင် 3 phase 380ဘူးပေါ့အဲဟုတ်ပြီနော်အဲ rated frequency ကတော့50 frequency ပဲ cooling power input ၄၃၄၅ဝရှိပါတယ်ဒီ aircon ကြီးကိုအလုပ်လုပ်ဖို့အတွက်ပေးရမယ့်လျှက်စစ်က၄၃၄၅ဝရှိပါတယ်ဟုတ်ပြီနော်အဲဆိုရင်ကျွန်တော်တို့ video vlog ဆိုတာကျွန်တော်ဒီမှာမသိနိုင်တော့ဘူးဟုတ်ပြီနော်ဒါပေမဲ့အဲ့ aircon ကိုပေးရတဲ့လျှက်စစ်ကတော့၄၃၄၅ဝရှိတယ်လို့ကျွန်တော်သိရပါတယ်ဟုတ်ပြီနော်မှာအဲ့ aircon ကိုကျွန်တော်တို့ဒီ၄၃၄၅ဝက်နဲ့အလုပ်လုပ်နိုင်ဖို့အတွက်အဲ့ aircon မှာကျွန်တော်တို့ပေးသွားမယ့် ampere က600 6အဲ့ aircon ကဆွဲနေတဲ့ ampere 6.8 ampere ရှိပါတယ်နောက်တစ်ခုကျတော့ဘာလို့ဆိုရင် refrigerant အဲ့ဒီ aircon နဲ့ကိုဖြည့်ထားတဲ့ gas ပမာဏဘယ်လောက်ရှိလဲ3200 gram ရှိပါတယ်ဟုတ်ပြီနော်အဲ့တော့ outdoor ရဲ့ maximum operation pressure တော့ 2.7 ဒါကိုကြည့်ကြချင်း outdoor တွေတော်တော်များများဟာ R22 သုံးတဲ့ gas ဆိုလို့ရှိရင် 2.7 3 out ပေါ့ mega pascal ပေါ့တနည်းအားဖြင့်ရော PSI 400ဝန်းကျင်မှာ design လုပ်ထားတယ်လို့အလွယ်တကူပြောလို့ရပါတယ်ဟုတ်ပြီနော်ဟုတ်ပြီနော်စက်သေးသည်ဖြစ်စေစက်ကြီးဖြစ်စေ deep pressure down ကိုခံနိုင်အောင်လုပ်ထားတယ်ပေါ့နော် PSI 400ဝန်းကျင်နော် mega pascal နဲ့ဆို 2.7 ပေါ့နော်အဲ့တော့အဲ320 gram အဲ့တော့ kg နဲ့ဆိုရင် 3.2 kg ရှိပါတယ် 3.2 kg ဆိုရင် 2.2 နဲ့မြောက်မယ်ဆိုရင်အဲဒါဆိုရင်6.6နောက်ကဟာဘယ်လောက်လဲဆိုရင် y4 ဆိုတော့ y44 ဆိုတော့ပေါင်းရင်ခွနပေါင်းနီးပါးရှိပါတယ်ဟုတ်ပြီနော်ခွနပေါင်းနီးပါးရှိပါတယ်ခွနပေါင်းနီးပါးဆိုလို့ရှင်ဒါကိုကြည့်ချင်းအားဖြင့်ကျွန်တော်တို့ကပေါင်းဆိုရင်နှမ်းလို့ရပါတယ်တပေါင်ခွဲဆိုလို့ရှင်ကျွန်တော်တို့ကတကောင်တပေါင်ခွဲတကောင်ဆိုရင်အဲ gas အပေါင်ကြီးကြည့်ခွနပေါင်းကြည့်ရတယ်ကျွန်တော်တို့ပေါင်းဆိုရင်ဒီကဒီအဲကွန်ဟာကျွန်တော်တို့ဒါ၄កောင်ဝန်းကျင်မှာရှိတယ်လို့ကျွန်တော်မှန်းလို့ရပါတယ်ဟုတ်ပြီနော်နောက်တစ်ရအားဖြင့်အလွယ်တကူမှန်းကျင်တယ်ဆိုလို့ရှင်တော့ input power ကိုကြည့်ပြီးတော့ကျွန်တော်တို့အနည်းဆက်ဆုံးပေါ့နော်အနည်းဆက်ဆုံးကျွန်တော်ဘာနဲ့စလို့ရလဲဆိုတော့အဲ့ aircon ရဲ့မြင်းကောင်ကြီးကိုသိချင်တယ်ဆိုလို့ရှင်နော်အဲ့ aircon ရဲ့မြင်းကောင်ကြီးသိချင်တယ်ဆိုရင်ဒါမှမဟုတ် aircon အဲ့ aircon ရဲ့ BTU ကိုသိချင်တယ်ဆိုရင်ဒီ input power ကို1200နဲ့စလို့ရှင် BTU ကိုအနည်းဆက်ဆုံးကျွန်တော်တို့မှန်းလို့ရပါတယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ဒါကျွန်တော်တို့ဒါတော့ပြောလို့မရဘူးပေါ့နော် TSC ဆိုတဲ့ဘောကတော့ aircon ရဲ့ကျွန်တော်တို့ထုတ်လုပ်ထားတဲ့ quality ပေါ် light လို့ကျွန်တော်တို့ကုန်နဲ့ပေးသွင်းတဲ့ TSC work ကဒူးချင်းမှဒူးအဲ့တည်းကျွန်တော်ဒီမှာဒါတော့မပြောပြတော့ဘူးအဲ့တော့ခြေကို aircon ရဲ့ဒါ name plate ဘယ်လိုရေးထားလဲဆိုတော့ကျွန်တော်အကြံပြန်ဖတ်ပြတော့ဟုတ်ပြီနော်ဒါ auto unit ရဲ့ weight ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင် BTU 13000ဟုတ်ပြီနော်အဲဒီမှာဆိုရင် work က power input က1260ဒီက13000ထုတ်နိုင်တယ် work က1260ပဲဆိုတော့အဆက်ကကြာ12000 work က1250ဟုတ်ပြီနော်ဒီကောင်သူ့ဆိုင် quality နည်းနည်းပိုကောင်းတယ်ပေါ့နော် name plate ရသူ့ရဲ့ input ကားနေရလဲ 5.8 ဟုတ်ပြီနော်သောသောအကောင်ရဲ့ input ကလည်းကျွန်တော်တစ်ချက်ပြန်ကြည့်မယ်ဆိုရင် 5.76 ဆိုတော့အတူလောက်ဟုတ်ပြီနော်။ဟုတ်ပြီ။အဲဒါ decibel ကလည်းဒီလောက်ပဲဟုတ်ပြီနော်။မီတာကျူပါအဝါ indoor ရဲ့မီတာကျူပါအဝါဒီမှာ950ဟုတ်ပြီနော်။အဲတော့ compressor ရဲ့ log current က25သောသောအကောင်က30ကျော်ဟုတ်ပြီနော်။ဒီမှာဆိုရင် low pressure ကို 1.15 ဆိုတဲ့အတွက် pipe ရဲ့ quality နည်းနည်းပိုကောင်းတာကိုသုံးထားတဲ့သဘောရှိရယ်။ PSI 150ဟုတ်ဒီမှာဆို high pressure ကို PSI 600နဲ့တည်းကျွန်တော်တို့600လောက်ရှိရှိပဲပေါ့နော်။ phone ဆိုတော့1 megapascal ကို150 psi ဖြစ်တဲ့အတွက်600ပေါ့နော် indoor ဆိုလို့ရှိရင်လည်းထိုနည်းလကောင်ပဲ indoor outdoor ကို maximum operation pressure လောက်နဲ့တုံထားတယ်ပေါ့နော်အဲဆိုရင် aircon ကကြတော့ဒီမှာသုံးတဲ့ gas က 410A
ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်